မင်္ဂလာရှိတဲ့ညရက်လေးဖြစ်ပါစေလို့ဦးစွာနှုတ်ခွန်းဆက်သလိုက်ပါရစေ။ဒီကနေ့ဩဂတ်လ28ရက်နေ့အတွက်ကျွန်တော်တို့ခွန်အားယူဖို့ရန်အတွက်အကြောင်းအရာရဲ့ခေါင်းစဉ်ကတော့သူဤပြည့်ပြည့်စုံခြင်းဖြစ်ပါတယ်။တမန်ကျမ်းစာတော်မြတ်ကိုဒီမှာတွေ့ရတယ်ဆိုရင်ရှမာသစ်ခရုဉ္စအခန်းကြီး1အငယ်15မှာတွေ့ရပါတယ်။ထိုအကြောင်းအရာကငါသားကိုအကတုပြည်မှငါခေါ်ခဲ့ပြီဟုထာဝရဘုရားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံ၏အကြောင်းတည်တနေ့မှငင်ရွေတဲ့အမျိုးသမီးတယောက်ရှိတယ်သူကတော့ညာရီထက်မြင့်တယ်သူကတော့ပညာသင်ကြားဖို့ရန်အတွက်နော်သူမိသားစုကမတတ်နိုင်ဘူးဒါပေမဲ့သူကတော့ပညာသင်ယူချင်တယ်သူသင်ယူချင်တဲ့မြင့်ကြကားတော့ပါလေဆိုရင်ရှေးဆေးဆေးကြောင့်တက်ဖို့ရန်အတွက်เนาะသူစိတ်ဝင်စားတယ်သိယူချင်တယ်เนาะဒါကြောင့်သူကြောင့်တက်ဖို့ရန်အတွက်စည်ရင်တွင်းတယ်စည်ရင်တွင်းတဲ့အခါမှာသူဘယ်လိုပုံစံနဲ့တွင်းနေဆိုတော့ချီးငွေချီးဖို့ရန်ပဲသူဆုံးဖြတ်ချက်ချလို့သူစည်ရင်တွင်းလိုက်တယ်ဆိုတော့ဒါကတော့သူများနိုင်ငံမှာအကျွေးနဲ့တက်လို့ရတဲ့ပုံစံပေါ့เนาะကျွန်တော်နိုင်ငံမှာတော့အစိုးရအကြောင်းမှာဘယ်လိုကောင်ကိုပိုင်အကြောင်းမှာတက်လို့ကောင်เนาะရချင်မှာရပါเนาะသူမကတော့เนาะကြောင်းပြီးတဲ့အခါမှာအရန်အောင်မြင်တဲ့ကြောင်းသားတယောက်ဖြစ်လာတယ်เนาะသူ့ဘာညာလည်းပဲသူမဘွေရတဲ့အခါမှာเนาะစုပြုံနေတဲ့ကြောင်းသားအကျွေးကိုဘယ်လိုမျိုးပုံစံနဲ့ဆက်ရမလဲဆိုတဲ့ဟာစတင်မှာစဉ်းစားလာတယ်အဲ့ဒီပြီးတဲ့အခါမှာเนาะသူမကကြောင်းမှာရှိတဲ့အကျွေးအားလုံးကိုဆက်ဖို့ရန်အတွက်အလောက်တစ်ခုကိုသူမှရရှိခဲ့တယ်ဆိုတော့ဒီအလောက်ကတော့သူမအတွက်သူမရဲ့အကျွေးအတွက်တာဖြစ်ပါလေဆိုတဲ့အကြောင်းအရာလေးကိုเนาะကျွန်တော်တွေ့ရတယ်။ဒါကြောင့်เนาะဒီမှာရှိတဲ့เนาะခရစ်တော်နဲ့ညီကိုမမရယ်။တစုံတစ်ယောက်ကတင်လို့မဆက်နိုင်တဲ့အကျွေးကိုဆက်ခဲ့ဖူးတဲ့ပုံကောင်ရှိပါသလား။တမန်ကျမ်းစာတစ်ချက်မှာเนาะသခင်ခရစ်တော်ကအေသရေလလူမျိုးတွေရဲ့တမန်ကျမ်းကိုပြန်လည်ပြီးမှအသက်ဝေစေခဲ့တယ်ဆိုတဲ့အကြောင်းကိုရှင်မသေးကကွက်ကွက်ကွက်အဆိုပြုပေါ်ပြထားတယ်။ဣသရေလလူမျိုးတွေရှုံးနေတဲ့နေရာမှာခရစ်တော်ကအောင်မြင်ကြောင်းကိုရှင်မသေးကပေါ်ပြထားတယ်။ဒါကြောင့်ရှင်မသေးကတခါတည်းရံမှာတမန်ဟောင်းကျမ်းကနေကျမ်းမအချုပ်ကိုကိုးကားပြီးဣသရေလလူမျိုးတွေအတွက်ကိုးကားပြီးမှယေရှုခရစ်တော်ကိုညွန်ပြဖို့ရန်အသုံးပြုထားတယ်။ဒါလိုမျိုးကိစ္စနဲ့ပတ်သက်တဲ့အကြောင်းကလေးတစ်ခုကနော်ဟောရှေအခန်းကြီး7အငယ်1ကပေါ့နော်ရှမာသေးကကိုးကားထားတယ်နော်ဘယ်လိုကိုးကားထားတယ်ရှမာသေးခရုံအခန်းကြီး1အငယ်15မှာနော်အခုနောက်ကအဖွင့်ကြံ့ချက်မှာတွေ့ရတယ်နော်ဤအကြောင်းအရာကငါသားကိုအကတုပြည်မှာငါခေါ်ခဲ့ပြီးထာဝရဘုရားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံ၏အကြောင်းဒီဟောရှေအခန်းကြီး7ကိုကြည့်တဲ့အခါမှာလည်းပဲတမန်ကျမ်းမှာအပြည့်ပြဆုံးသောမေတ္တာတရားအကြောင်းကိုပြောထားတဲ့ကျမ်းထေကအခန်းကြီးတစ်ခုဖြစ်ပါတယ်။ဘုရားသခင်ကဖခင်နဲ့သားပုံဆောင်မှုကိုအသုံးပြုပြီးမှအေသရီလကိုဘလောက်ကြီးချစ်ကြောင်းကိုပြီးရင်သူ့ရဲ့လက်တော်အားဖြင့်သူတို့ကိုမေတ္တာအားဖြင့်ချီးနှောင်ပို့ဆောင်တဲ့အကြောင်းကိုရှင်းပြထားတယ်။ဣသရေလလူမျိုးတွေသူစီကနေကြောခိုင်းမှာထွက်ခွာသွားတော်ညာလည်းပဲမေတ္တာအားဖြင့်ခတော်ကဖျားတခင်ကသူ့ကိုခေါ်ခဲ့တယ်เนาะအဲ့တော့အဖွဲလိုက်ထွမြောက်ကျအခန်းကြီး၄အငယ်22မှာဖာရောဘီရင်ကိုလေထာရောဖျားကဣသရေလဒီငါသားဖြစ်ဤငါသားဦးဖြစ်ဤเนาะအဖွဲလိုက်เนาะဣသရေလလူမျိုးတွေเนาะနောက်ဣသရေလလူမျိုးတွေရဲ့ဘီရင်ဒီနော်တကူတရားအနည်းနဲ့ရာဇဝင်ချုပ် sorry ဓမ္မရာဇဝင်အခန်းကြီးဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9အငယ်14မှာငါသည်သူ၏အဘဖြစ်မည်သူသည်လည်းငါ၏သားဖြစ်လိမ့်မည်သူသည်ဒုစရိုက်ကိုပြုလျင်ငါတုံးတက်သောကြိမ်လုံးနဲ့ငါဆုံးမမည်အဘနဲ့သားပုံစံအနည်းနဲ့ဖော်ပြထားတယ်နော်ဆိုတော့ဒီဓမ္မဟောကြားကနေဖတ်ခင်တဲ့ဆက်ဆံရေးကိုရှင်းပြအဖြစ်ဖော်ပြထားတဲ့ဒီကျမ်းချက်တစ်ခုเนาะဒ
တမန်တိချက်မှာဖျားသခင်နဲ့ယေရှုခရစ်တော်ဆက်ကြမှာရှိတဲ့ဆက်ဆံရေးကိုဖော်ပြထားတယ်ဒါကြောင့်ယနေ့မှာเนาะခရစ်တော်ကဖျားသခင်ရဲ့လူတွေရဲ့ပြည့်ပြည့်စုံတဲ့ဘုရင်ရဲ့ကိုယ်စားလှယ်เนาะဖြစ်နေတယ်တွေ့ရပါတယ်ခရစ်တော်ယေရှုကဣသရေလလူမျိုးတွေရဲ့တမိုင်းအကြောင်းကိုပြန်လည်အသက်ဝင်စေဖို့ရန်အတွက်ဣသရေလလူမျိုးတွေရှုံးနေခဲ့တဲ့နေရာမှာယေရှုခရစ်တော်ကအောင်မြင်ခဲ့ကြောင်းကိုရှင်မာသေးကအစိုးပြုဖော်ပြထားတယ်เนาะဒီအကြောင်းအရာကလည်းပဲကျွန်တော်တို့ရဲ့ဝိညာဉ်ရေးအတ္တကိုကြီးမားတဲ့ညီတက်မှုကိုပြည့်စုံခဲ့တယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ရဲ့နေရာမှာခရစ်တော်ကပြည့်ပြည့်စုံတဲ့အတ္တအဖြစ်အသက်ရှင်ခဲ့ပြီးမှပြည့်ပြည့်စုံတဲ့တည်ခြင်းအဖြစ်အသေးခံတဲ့အတွက်ကြောင့်လူသားတွေဖြစ်တဲ့ကျွန်တော်တို့အားလုံးမဆက်နိုင်တဲ့အကျွေးကိုသူဆက်ပေးခြင်းဒီအရာကကျွန်တော်တို့ရဲ့ကေတည်ခြင်းအာမခံချက်ရဲ့အရင်အမြင်ဖြစ်တယ်နော်ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုမြင်တဲ့အခါမှာနော်ကျွန်တော်တို့ရဲ့နေရာမှာယေရှုခရစ်တော်ရဲ့ပြည့်ပြည့်စုံသောဖြောင့်မတ်ခြင်းကိုသူမြင်ပါတယ်နော်ယေရှုခရစ်တော်ကိုကျွန်တော်တို့ရွေးနောက်ရှင်အဖြစ်လက်ခံတဲ့အခါမှာနော်ကျွန်တော်တို့ရဲ့မှတ်တမ်းမှာအပြည့်ရှိတဲ့အရာကိုခရစ်တော်ရဲ့ပြည့်ပြည့်စုံတဲ့ဖြောင့်မတ်ခြင်းတရားနဲ့နေရာယူဖုံးအောင်ထားခဲ့တယ်ဒါကြောင့်ရှင်မသေးကဣသရေလလူမျိုးတွေခရစ်တော်၌သူတို့ရဲ့တမိုင်းကိုဖွက်ထားခဲ့ပြီဆိုပြီးမှအဆိုပြုပြောကြခဲ့တယ်။ဘာကြောင့်လဲဆိုရင်သူတို့ရဲ့ယာဇဝင်ကိုယေရှုကပြန်ပြီးမှရေးသားထားတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာလည်းခရစ်တော်ကိုရွေးနှောင်းရှင်ကေဒေရှံပြည့်ယုံကြည်လက်ခံတဲ့အခါမှာကျွန်တော်တို့ကြားရှုံးနေတဲ့ပြည့်စုံမှုအရာကိုခရစ်တော်ရဲ့ပြည့်စုံမှုဖြောင့်မတ်ခြင်းအဖြစ်နေရယူနေတယ်။နော်ဒါကြောင့်ဖျားတဲ့ကံကျွန်တော်ကြည့်တဲ့အခါမှာခရစ်တော်ကိုမြင်မှာဖြစ်ပါတယ်။ဒါကြောင့်ထုံနေသူပေါ့နော်။ကျွန်တော်တို့ရဲ့အတ္တမှာယုံကြည်လက်ခံဒီမှာခရစ်တော်နေရာပေးဖို့ညာအတွက်ဘုရားသခင်ကနော်ဒီနေ့ကျွန်တော်အားလုံးကိုဖိတ်ခေါ်နေပါတယ်။ဟောဒါကြောင့်သင်ရဲ့ပုံဝတ္ထုကခရစ်တော်ရဲ့ပုံဝတ္ထုဖြစ်ပါစေ။အားလုံးပေါ့ဘုရားကောင်းချီးပေးပါစေ။ Okay ဒီနေ့အတွက်ကျွန်တော်တို့ဆုတောင်းပေးရမယ်။ကျောင်းသူ၃ယောက်ကတော့နော်မူတာဖွေးရဲ့နော်မူစာကေဖို့နော်မူပါလို့ဖြစ်ပါတယ်နော်ကျွန်တော်ခဏလေးဥညူပြီးမှဆုတောင်းဆက်ကဲကြပါစို့တန်ရှင်းမြင့်မြတ်ဆုံးနေသောထာဝရမြတ်တော်ရှင်ဖတ်ဗျာဘုရားဥစွာသာဒီမျိုးရဲ့အပြစ်အာဏိချက်ကိုကိုရှင်ဗျာတခင်ထံမှာဝန်ချတောင်းလံပါ၏ထိုရများကိုခွင့်လို့ရဲ့သာဒီမျိုးဆုတောင်းတန်ကိုတော့အထုနာညာပေးတနာလုံးပါအထူးဖြင့်ကြားနာရတဲ့သင်ခန်းစာခွန်အားယူစရာအကြောင်းအရာအတိုင်းပဲဒါတင်ဘုရားတရားမှာခရစ်တော်ကိုနေရာပေးခြင်းအဖြစ်ခရစ်တော်ကြောင့်တည်းဒါတင်ဘုရားတရားရဲ့ကေတိချင်းအာမခံချက်အရေးအမြစ်ဖြစ်တယ်ဆိုတာယုံကြည်လက်ခံဖို့ယင်ဒါတင်ဘုရားတရားကိုရှင်ပြတ်ကင်းတမစတောစကဲပိုင်ကိုရောလက်ခံနာကြောင့်ပေးသနာလုံးပါဒီနေ့ကြားသိရတဲ့ပုဂ္ဂိုလ်များအားလုံးအပေါ်မှာလည်းပဲခရစ်တော်ရဲ့ချစ်ခြင်းမေတ္တာအဖြစ်ခရစ်တော်ကိုနေရာပေးခြင်းအဖြစ်အသက်ရှင်သောပုဂ္ဂိုလ်များအရောက်တိုင်းစီဖြစ်ဖို့ရန်လေကိုယ်တော်ကောင်းကြီးပေးသနာလုံးပါဒီခုချိန်၌အထုဆုတောင်းပေးခြင်းသောကျောင်းသူ၃ယောက်ရှိပါ၏တမီးမူတာဖွေးတမီးမိုးစာဂေဖို့တမီးမူဝါဖြစ်ပါ၏သူတို့ဒီလည်းပဲဤဓမ္မကျောင်းတော်ကြီး၌ဓမ္မပညာကိုသင်ယူလေ့လာသောပထမနှစ်ကျောင်းသူများဖြစ်ပါ၏ကျောင်းတက်နေတဲ့အခါမှာပညာများကိုစေပူလိုက်တဲ့အခါမှာအခက်အခဲများစွာရှိမည်ဖြစ်ပါ၏အထူးသဖြင့်ငွေကြေးအဖြစ်တလကောင်းမိသားစုရဲ့ပြည်ထနာအဖြစ်တလကောင်းလူမျိုးရဲ့ပြည်ထနာအဖြစ်တလကောင်းနိုင်ငံရေးကျောင်းတလကောင်းကျန်းမာရေးကျောင်းတလကောင်းစသောအခက်အခဲများရှိမည်ဖြစ်ပါ၏ထို့အခက်အခဲများစွာကိုလည်းသူတို့ဘာသာသူတို့သုံးနှံခြင်းမဟုတ်ပေနဲ့ကိုလိုရှင်ဘုရားသခင်ထံမှာအားကိုးပြီးကိုယ်ရှင်ဖျားတခင်နဲ့စတောင်းဆက်ကတ်ခြင်းအပြင်အသက်ရှင်တော်တမီးများဖြစ်ကိုတော့မဆာပေးသနာလုံးပါသူတို့ဖြစ်ကျောင်းပညာများကိုသင်ယူရတဲ့အခါမှာလည်းအခက်ခဲများစွာကိုလည်းကိုတော့ကူညီမဆာပေးခြင်းအပြင်အောင်မြင်ရသောအခွင့်ကိုလည်းကိုတော့မဆာပေးသနာလုံးပါမိဘများအတွက်တလကောင်ဆရာသမားများအတွက်တလကောင်အသင်းတော်ကြီးအတွက်တတမကပေးနိုင်ကိုရှင်ဖျားတခင်အမှုတော်အတွက်အုတ်တချက်တဲ့တပွင့်အဖြစ်အသုံးတော်ခံနိုင်သောတန်ဖိုးရှိသောသမီးယတနာများဖြစ်ဖို့ကိုရောမာစာကောင်းကြီးပေးသနာလုံးပါ
စုံချက်အလုံးစုံတို့ကိုခရစ်တော်၏အမည်နာမကိုသာအမည်ပြု၍စွတ်တောင်းဆက်ကပ်အနံပါ၏ဘုရား။အာမင်။